ကဲကျွန်တော်တို့ကတော့ခုနိုင်စင်းလေးပြီးပါပြီ။နိုင်အားဖြင့်ကတော့စိတ်ညင်းမနဲ့သေးပါဘူး။ခဏနေကြက်ဖာကြီးတို့ကြက်မကြီးတို့တွန်းมาပါ။အဲကျွန်တော်တို့ဟာနှစ်နာရီထိုးတော့มาပါဗောနော်။ဒါကျွန်တော်တို့အဖွဲ့သားကြီးစူးစားပန်းစားနဲ့ကျွန်တော်တို့ဒီနားမှာเนาะနိုင်စင်းလေးရိုက်တာပေါ့။เนาะ။ဖိတ်ဆောင်မှာ။တော်ပါပြီကျွန်တော်အဲ့လားလေးတစ်ချိန်လုံးငုံနေရတာ။စီးမ်းမပြေတော့ဘူး။ဆောက်ကောင်းမယ်။အော်အစားကောင်းမလေးလေခြေထောက်လေးလေဘူးလေးကိုထားမိုးတွေကလည်းရွာနော်ဒီကောင်ကလည်းမရှိရင်လည်းရွာမိုးတွေအောင်ဆောင်ရိုက်မိုးတွေအောင်ဆောင်ပြီးကျွန်တော်တို့ရိုက်တယ်ပေါ့နော်ဒါဒီထဲမှာမြက်ဖုတ်တွေပေါ့နော်ငါကပုတ်ပေါ်တယ်မြက်ဖုတ်တွေပြောတာဟုတ်တယ်ဒီမှာတလောက်ကတော့ကိုယ်တွေပဲရှိတယ်လို့ပဲနင်းငယ်လေးအော်လိုက်ရိုက်လိုက်ကျော်ကျော်ကြီးကျွန်တော်တို့ကရွာအလေတဲဟိုဒါလိုက်ချင်းရွေးလိုက်မယ်ဆိုရင်တော့ရွာတွေကလူတွေတညာလုံးအေးအောင်ဘာလို့တနေတို့ဆိုတာကျွန်တော်မိုးချုပ်ဗနိုင်းလောက်ရစားရဲ့ခေါင်းနိုင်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 ခေါင်းနို